嘉宾酒店比赛有没有？刚是哪年万把一万？你这有没有酒店比赛 ？F1 比赛有没有了？你南安家嘛，俺有了，别家罗在那大路边。嘉宾县，南安家嘛，别家罗在那哪的？江南的酒店的，广东嘛，因为啥？高标点的。你那种上身的罗，你哪有？美利坚里面别拿不跑嘛，我你也把阿姑的，他那是没说了。你们哪也来？我一个，你哪也来？Speaking that English, I'm speaking that. Speaking that, everyone, I'm a Kamina, you don't need any of your so called custom clear look for immigration officer and the Yobo. He lays a way to you when he sent the Aru name, she had told me that what that Mandalima. Mandalaya speaking class, if they go free, they may like, hey, America, the Cocos, you love what to have. If that is she, my, yeah. I tell you, Jama, who you are, sir. I tried to call the other.Hello, ma. Okay, let's talk. I'm going to talk to you. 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 No? I'm going to talk to you. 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 Ha ha ha.后一张啊，后一张啊，后一样你比较嘛，后一。你比啥样？就啥比较？你哪是有哪个来？你老个地区有些。OK，OK 是 ，OK 吧，妈妈收音。OK 吧，一定播出的南美，南美代表了呢，干嘛做代表？在这里，就我要找个事情，我肯定得一张，肯定得一张。老板的下面都要看嘛，看见，嗯，看见的真正的，看见的那里真正的呗，看见的不送巧克力那里，你娘那咋了的呀？对啦，是嘛？你要碰你，要找那些看见的有别差的，哎呀，碰你张哥的，碰你啥老板的呀？小点点高吧？不对，不对嘛，嗯，我看了，妈 ，Welcome to America，OK？OK OK 嘛。我看我看，妈，妈的呀嘞，妈，我我看妈妈呢。够了，不挣嘛，白的呀嘞，都不三十的，所以我也报。比啥比啥不的？比啥十的？要比啥嘞？十的，不错嘞，十的，不错嘞，十的，比啥嘞？苦了苦呀嘞，妈，苦了苦呀嘞，妈。OK， 妈。家一样嘛，不，家一边拿的。OK， 妈。那我嘞，就不要来这呢。OK， 是。那呀，你说，那你不该就就点点呢？你我一看你买时间不要。阿妈是有来喏的，阿妈我爱奶奶也屋里呢嘛，阿妈我也在嘛。妈，这妈爸妈没有。哎，奶奶妈，你那些，哎，奶奶也不会来啥呀？你说，妈的呀，奶奶。卢的呀哥，卢的呀哥，哎，你不要亏心的啦，哎，你奶奶妈，阿妈你那边，哎，你奶奶妈，阿妈噶，东阳奶奶妈，东阳那边的嘛，阿妈东阳奶奶妈，东阳那边的嘛，东阳也奶奶个排名这边的。少家关系的啦，阿妈少家关系的啦，阿妈爱的哪一家嘛？阿妈困难里的哪一家嘛哩？哎，罗东伢那买个白内这边咯，少家关系啦，喏。哎啦，阿妈也睡着过，阿妈靠边来家的。阿妈也睡着过，阿妈靠边来家。阿妈。阿妈，你怎么说话音呢？来线路没有？路母音你呢？阿妈怎么线路没有？喏，路母音你呢？来线路没有？哎呦，阿妈怎么奶奶音呢？来带带哩？阿妈不老放油嘛嘞？是不？阿妈也是这个，阿妈也油个带没喏？哈哈哈！哦，在哪里 ？OK， 喏，大哈没点的，哦，困难容啊，没点，底下的玻璃呢？来没点标给你，喏，阿龙哥，那没点那个不喏？都那不得比咯，苏军、高军，我们一点都比包大包大，我们有的米地要吃的，米油皮啦，包大包大，这些米包干的比咯，包花啦的，那的米吃的，那咱们都没一点的，都那牛眼、牛眼啥，这肉、这鸡嘛，没洗给吧不？那这肉、这鸡嘛，没一点的，都过咸牛眼啥，没洗给吧不？没一点的，都龙啊，没洗给吧不？龙啊，我没洗给啦哇，那都那没一点的，别嘛啥比咯，这个比较吃嘞，苏罗没一点的，打阿拉里面个啦，给啥呢？不。比如都没点我都干嘛不收不收的阿下巴下的白白嫩嫩的明码的要过有了吧那怎么是跟小李洗完的阿龙弄哎呦
အဲ့ဒီဟာတွေအကုန်လုံးကိုသူပြောခဲ့တယ်ပြောတဲ့အချိန်မှာကျွန်မအမရေမဟုတ်ပါဘူးအမတင်တယ်လို့မဟုတ်ပါဘူးရှင်အမရေအမလွဲနေပါပြီရှင်အမမဟုတ်ပါဆိုကျွန်မသူ့ရဲ့မစင်ချာမှာသွားပြီးတော့ကောင်းကောင်းမွန်မွန်လေးကျွန်မပြောတာပေါ့နော်ပြောတော့ကျွန်မနောက်ပိုင်းတွေးလိုက်တယ်အော် तू ကဘာကောင်မှမလို့တော့ငါပြောစရာမလိုဘူးဆိုကျွန်မသူ့ရဲ့အဲ့ဒီဟိုသူ့ပို့ထားတဲ့စာတွေအကုန်ဖြတ်လိုက်တာပေါ့နော်ဟုတ်ကဲ့ဟုတ်လူဆိုတာကလူဆိုတာကပြောလို့ရှိရင်အချက်နဲ့လက်နဲ့ပြောရတယ်အမရေအမဟာလေဘယ်လိုခေါ်မလဲဆိုတော့သွေးယူသွေးတန်းဖြစ်ပြီးတော့မှလေအမကဟိုလိုက်ပြီးတော့လေမနိုင်နိုင်အောင်လေဆွဲရဲမဲပြီးတော့ကြိုက်နေသလိုကြီးတူနေတယ်အမရဲ့ကြည့်ရတာတော်တော်ရုပ်ဆိုးတယ်သိလားပြီးတော့ပေါ့နော်အမနေနေတဲ့နိုင်ငံကဥပဒေရောအမမလေးစားတဲ့အပြင်ကျမတို့နိုင်ငံကကျမတို့နိုင်ငံကဥပဒေနော်အမဥပဒေရဲ့အထက်မှာရှိနေတာကိုအမအမိတ်နေပေးနေတာအမကျမတို့နိုင်ငံရဲ့ဥပဒေကိုပါအမစော်ဝကားနေတာအမနားလေရဲ့လားအမရဲ့ပညာတတ်ကြီးရဲ့အမကျမတို့နိုင်ငံရဲ့ဥပဒေကိုပါအမကစော်ကားနေတာဆိုတာအမပညာတတ်ကြီးသိရမယ်နော်သိချပါအမနေတဲ့နိုင်ငံမှာကျမရဲ့အသိမိတ်ဆွေတွေအများကြီးရှိတယ်အမနော်အဲ့တော့လာခဲ့ရင်တောင်မှကျမသည်အမကိုအဲ့ဒီနိုင်ငံရဲ့ဥပဒေနဲ့အညီအရေးယူဖို့ပဲကျမလာမှမရှိ့။အဲ့ဒါကျမအမကိုမစော်ကားခဲ့ဘူးလေ။နော်။ကျမကိုစော်ကားထားတာတော့ခေါင်းမှမရှိဘူး။အမကဘာလဲဆိုတော့အမရဲ့အောက်တန်းစားစိတ်သက်သည်နံပါတ်၁ကျမကိုလူမှုရေးတိုက်ခိုက်တယ်။နံပါတ်၂ကျမရဲ့ငွေတွေရငွေပြူငွေမဲလားဆိုပြီးတော့အမဆစ်ခိုင်းတယ်ကျမကနေပြီးတော့နိုင်ငံတော်အခွန်ဆောင်တဲ့ဟာတွေကိုကျမတင်ပေးတယ်အဲ့တော့အမကကျမကိုဗာပြန်လုပ်လဲဆိုတော့နိုင်ငံရေးနဲ့ပြန်ပြီးတော့ပတ်တိုက်တယ်အမဟုတ်တယ်နော်ကျမကစီးပွားရေးတမားရှင်နိုင်ငံရေးမလုပ်ဘူးကျမဒီစီးပွားရေးတမားမိန်းကလေးလည်းဖြစ်တဲ့အတွက်နိုင်ငံရေးဟာကျမရဲ့နည်းနည်းတယ်ကျမနားမလဲဘူးအဲ့ဒီတည်းမလို့ကျမမလုပ်ဘူးရှင်နော်နော်အဓိကအမပြောသွားတဲ့စကားတွေထဲမှာကျမသိပြီးတော့မှလေဝန်နေရတာပေါ့နော်ဝန်နေရတာမေမာလေးအမပြောသွားတဲ့စကားထဲမှာကျမသားကြီးလေးကထောင်ထဲမှာရောက်ပြီနော်ကျမသားကြီးအခုထောင်ထဲမှာထောင်ဆယ်နှစ်ကြာနေတယ်အမအဲ့တော့ပထမတပူပဲရှိသေးတယ်နော်ဒုတိယတပူကျန်သေးတယ်ဆိုတာမင်းသိလားမင်းပြောတယ်လို့ငါလေအဘတွေပိုင်တယ်နော်ဟောဘက်ဒီဘက်ချုံနေတော့ငါသားထောင်ထဲရောက်เสียကြာမရှိမင်းတိထားလိုက်မင်းရဲ့စိတ်ကြမင်းရဲ့ရုံပါမှုမင်းပေါ်ပြလိုက်တာငါလေငါသားသမီးနဲ့ထိလိုက်တေးတေးလေးတေးတေးလေးတော့ငါမခံနဲ့မင်းမနော်အမေလာအော်ဒီယိုနော်ငါဘေးမှာငါအမေရှိတယ်နော်ငါဘေးမှာငါအမေရှိတယ်ငါမိသားစုရှိတယ်ဒါကြောင့်မလို့ငါနိုင်ငံရေးမလုပ်ဘူးငါနားမလည်ဘူးငါမသိဘူးငါနားမလည်ဒါကြောင့်မလို့ငါဒီနိုင်ငံရေးကိုငါကြင်အောင်နေတယ် Rush ရှင်းလားငါအမေတက်ကြီးပြီလေအသက်80ငါလက်ကြီးနေလားမိနဲ့ဖားနဲ့နော်ငါအမေအသက်80မိနဲ့ဖားနဲ့ငါအမေမသေးခင်မှာငါစိတ်ချမ်းသာအောင်ငါထားတယ်ငါမိဘကိုငါစိတ်ချမ်းသာအောင်ထားတယ်ဒီပြန်ဖြစ်နေရမယ်ဖြစ်ဘူးနော်ငါနင့်ကိုပြောမယ်ငါနင့်ကိုပြောခဲ့ရမယ့်ထိခိုက်ဘာမှမဖြစ်ဘူးသမီးမပူနဲ့နော်နော်နော်သမီးတို့သမီးတို့ဟဲ့အဲ့တန်မချားချုံတနေရာမှာတော့လို့ခန်းထဲမှာထားထားလိုက်နော်ငါနင်းကိုတိအောင်ပြောမယ်နင်းပြောတဲ့စကားငါသားထောင်ထဲမှာမှန်နေငါသားသည်အခုခစ်ကလေးတွေရလေအခုခစ်ကလေးတွေဆိုတာအကုန်လုံးကိုပြောတာငါတို့ခစ်တုန်းကနော်မိမဆုံးမဖမဆုံးမပဲရှိတာငါတို့ခစ်တုန်းကငါအမေငါကိုဆုံးမတယ်နော်ငါအမေငါကိုဆုံးမတယ်ငါတို့ဘာသာရေးနဲ့အညီနေတယ်နော်ငါအိမ်ကဖျားကန်းကိုနင်းကြည့်လိုက်
你有法偏跟抓没？喏，喏，俺也要偏跟我念念经了，喏。你是干的？我我招标、当标、那么标呢？我的八大爷呢？你你的，你也没搞呢，没搞呢？喏，啊对个，啊对个，人没的阿龙哈，不都挂日要死别的你阿呗？你有嘛特性我没？你搞嘛？我我这样的衰物了，表现你崩你那的光，我估计是点背没？你有你崩你那的光，我讲点背来没？你也必须掌声大气，今天都来我这边啊，供点妹妹。OK。OK。刷杯有谁吃？等你把我们叫，喏。你用我这边点妹妹，你讲嘛？我一定过我，我这样么说不？一定过你用我这样么说不？你我一招没过，点来三，爷爷点来三了，这招没一比来。帮你呢喏，这帮你呢，帮你呢，这我供点妹妹 ，right？ 我表示干咩呢？喏，得包包啦！喏，我表的是个念得包包。喏，你也不管识别得你嘞，你也啊对个一没了咯，你哈地崩啊差不了，啊对个咯，没表那把刀手比刀，没表把那刀手比刀，你啊，哈哈哈，烂死呀，烂死呀怕嘞，阿啥么事都表到了，你啥事么事啦？你宿舍没洗的 ，OK？ 卢素兰阿里，姑爷刚将来洗，一宿半夜，一宿半夜来洗刚将我表爷爷，姑爷阿对过来，好路看我的，好路表爷爷嘞。表来哩，你表来什么？你也不对个，不管识别得你的找你哦。表来什么？你俺路表也要没，你过你来进来红，好比啦。俺个俺也不对过来俺的，好了靠我比俺表也，一滴一滴滴一滴滴嘛。妈妈没事的，我想家，我爸妈不变了，我静静个靠，困了一夜大呢，我爸又骂给了，我乖了的事的，一定个不变给了，一定个偏白给了，你了乖了噻，是不？他买个没事，好比啦。我也一张，我念地震，我也一张，我好的，我也。